ောင်းနဲ့အောင်ချမ်းအေးပြန်လဲတင်မြတ်မှုအပေါ်ဝမ်းသာမဆုံးဖြစ်နေတဲ့မိချို့ပရိသတ်ကြီးအားလုံးမင်္ဂလာပါရှင်ဆက်လီအင်ဆိုက်တာ page ကနေပြန်လဲကြိုဆိုလိုက်ပါတယ်လူတွေရဲ့သဘောတဘာဝတွေဖြစ်လေဖြစ်တာရှိတဲ့သဘောတရားတွေကိုစကလုံးခက်ပြက်ပြက်နဲ့ယုတ်တိရှိရှိအားသားဗီဒီယိုတွေရိုက်ကူးပေးနေတဲ့ရှိုင်းဝနာကိုတော့ပရိသတ်ကြီးတို့သိကြမယ်လို့ထင်ပါတယ်ရှိုင်းဝနာကတော့သူ့ရဲ့ဗီဒီယိုတွေမှာမိချို့နဲ့ဘာဘာချို့ဆိုပြီးတော့ဇက်ကောင်လေးတွေဖန်တီးပြီးတရုပ်ဆောင်ပြတတ်ပါတယ်မိချို့လိုလူတီများတဲ့ရှိုင်းဝနာကအခုချိန်မှာဂျာမနီနိုင်ငံသားတယောက်ဖြစ်သွားပြီးတော့ဂျာမနီနိုင်ငံမှာပဲအခြေချတော့မှာဖြစ်ပါတယ်မိချို့ရဲ့ဗီဒီယိုတွေကလူတွေရဲ့ဖုံးကွယ်ထားတဲ့အတွင်းစိတ်တွေကိုသဘာဝကျအောင်အမြဲဟာသာနှောပြီးတော့ရိုက်ကူးပြတတ်ပါတယ်။ဒါကြောင့်မြန်မာပြည်ကပရိသတ်တွေရဲ့အားပေးမှုကိုအမြဲရရှိနေရလဲဖြစ်ပါတယ်။မဟုတ်မမှန်တွေနဲ့ပေါ်ပင်တွေအမြဲလှုပ်တတ်တဲ့ဆယ်လီတချို့ကိုလည်းအမြဲတမ်းတဲနှိမ်ပြတတ်ပြီးတော့အပိုးကျိုးအောင်လှုပ်ပြတတ်တဲ့အတွက်စစ်မှန်တဲ့သူ့ရဲ့ပုံစံကိုလူအများကတော့ကြိုက်ကြပါတယ်။နိုင်ငံသားရောက်နေတဲ့သူအတွက်အစမပြေတဲ့ခက်ခဲမှုတွေကိုလည်းအမြဲချားပြတတ်ပြီးတော့လိင်တူချစ်သူတယောက်ဖြစ်ကြောင်းကိုပွန့်ပွန့်လင်းလင်းချားပြထားတဲ့မိချို့က LGBT တွေရဲ့အားပေးမှုကိုလည်းတပတ်တလန်ကနေအမြဲရရှိနေပါတယ်။တကယ်တလေမှာတော့သူ့ရဲ့အပေါ်လှုပ်တဲ့ပုံစံတွေကြောင့်လူတွေရဲ့ဝေဖန်တာကိုခံရတတ်ပေမယ့်မိချို့ကတော့သူ့စိတ်အတိုင်းပဲပျော်သလိုတာဗီဒီယိုတွေတင်ပေးခဲ့ပါတယ်။အခုတကမှာလည်းမြန်မာပြည်ရဲ့ဆယ်လီနှစ်ယောက်ဖြစ်တဲ့အောင်ချမ်းအေးနဲ့တိုးအောင်တို့ရဲ့ပြန်လည်တင်မြှင့်သွားကြတဲ့ဗီဒီယိုနဲ့ပတ်သက်ပြီးသူအယံဝမ်းသာရာကြောင်းသူ့ရဲ့ Facebook အကောင့်မှာတင်ခဲ့ပါတယ်။တိုးအောင်နဲ့အောင်ချမ်းအေးတို့ကတော့ဆရာတပည့်တွေဖြစ်ခဲ့ပေမယ့်နားလည်မှုလဲသွားခဲ့ပြီးတော့မခေါ်မပြောနိုင်ဖြစ်က၅နှစ်ကြာအဆက်ဆံမလုပ်ခဲ့တာဖြစ်ပါတယ်။တာမန်လက်လုံးလက်စားဘဝဖြစ်တဲ့တောင်တူဘဝကနေဆိုရှယ်မီဒီယာပေါ်မှာအရှိကိုအရှိတိုင်းတော်သလေးတဘာဝအတူအမြုပ်တွေနဲ့မြင်ရင်ရှက်ရင်စားတော့ပြတတ်တဲ့ဗီဒီယိုတွေကိုတင်ရင်းနဲ့ဘဝတစ်စစ်ကြိုပြောင်းလဲလာခဲ့တဲ့တိုးအောင်ကအောင်ချမ်းအေးရဲ့လမ်းပြခေါ်ဆောင်မှုတွေကြောင့်အခုလိုအောင်မြင်လာခဲ့တာဖြစ်ပါတယ်။ဒါပေမဲ့အခြေအနေမျိုးမျိုးကြောင့်နားလည်မှုလွဲသွားခဲ့တဲ့သူတို့နှစ်ယောက်ကဆရာတပည့်ကနေရန်သူတွေလိုဆက်ဆံရေးဖြစ်သွားခဲ့ပေမဲ့ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာတော့တိုးအောင်က9000တန်တွေအထက်လိုက်စီးထားတဲ့ငွေပန်းစည်းနဲ့ဆရာဖြစ်သူအောင်ချမ်းရဲ့ပေါ်ကံသုံးပါးနဲ့တကွတခြားသောပြမာခဲ့တာတွေရှိရင်ခွင့်လွှတ်ပေးဖို့အတွက်လက်ဆယ်ပြားထိတ်မှမိုးပြီးတော့ပစိတူးတုတ်ခါရှင်ခိုးကြော့ခဲ့ပါတယ်။အောင်ချမ်းရဲ့ကလည်းအခုလိုကြော့ခဲ့တဲ့အပေါ်မှာမမျောလင်းခဲ့ပေမယ့်တည်တက်ခဲ့တဲ့တိုးအောင်ရဲ့အပေါ်ဂျေဆုတင်ကဝမ်းသာမျက်ရည်ကျနေပါတယ်။အခုလိုကြည်နူးဖို့ကောင်းတဲ့ဖြစ်ရပ်ကိုကြည်ရင်နဲ့မိချို့ကတော့ဗီဒီယိုကနေတဆင့်မူရီတာပွားလာပါတယ်။မိချို့ကတော့အောင်ချမ်းရင်းနဲ့တိုးအောင်တို့ကလည်းသူ့လိုရုံးကန်ခဲ့ရတဲ့အောက်ခြေဘဝကနေအောင်မြင်ခဲ့တာဖြစ်တဲ့အတွက်အခုလိုအဆင်ပြေတဲ့ဘဝတွေကိုမြင်ရတာမနာလိုစိတ်မရှိဘဲနဲ့အတော်လေးပီတိဖြစ်ရတယ်လို့ဆိုပါတယ်။လူအများကလည်းတည်တတ်တဲ့တိုးအောင်ကိုချီးကျူးကြသလိုအခုလိုကြည်နူးပီတိဖြစ်ပြီးတော့အောင်မြင်တဲ့ဘဝတွေကိုဝမ်းသာပေးတဲ့မိချို့ကိုရှင်းဝနာအပေါ်ပရိသတ်ကြီးတို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။